ားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါအပြောင်းရွှေ့ဈေးကွက်မှာလုံးဝအမရဘူးလို့ပြောပြောနေတဲ့အသေးကလစ်ပါဘူးပဲတကယ်ဆိုရင် Alassi Maklasa ကိုဈေးကွက်မဖွင့်ခင်တည်းကရအောင်ခေါ်ပြီးခဲ့ကနေအဲ့ကလေးကနေ Alassi Maklasa နောက်ပိုင်းမှာဘယ်သူမှမရှိတော့ပြီးခဲ့နှစ်ကလည်းဒါဝန်နူးညက်ကိုလစ်ပါဘူးကအစိုးရခေါ်လိုက်တယ်အဲ့ခေါ်ပြီးခဲ့ကနေနောက်ပိုင်းမှာ Key Player ဖြစ်ပြီးတော့သူမဟုတ်တယ်လို့ပဲဘာမှမလုပ်တော့ခါလေကြတော့ရာခန်ကလော့ကိုကျွန်တော်တနာတယ်ပဲဘာလို့ဆိုတော့တကယ်ကောင်းတဲ့အတင်းတင်းရအောင်တိဆောက်တယ်တကယ်ကို attractive football ကစားတယ် attacking football with a dominate လုပ်နိုင်တဲ့ performance မျိုးနဲ့အရင်တုန်းကကလော့မရောက်ခင်ပြ Liverpool က Manchester United ရဲ့ Old Trafford မှာတွားကန်တောင်းတော့ဘယ်တော့မှမနိုင်ဘူး Old Trafford မှာပြောနေ Anfield ကမှာတော့လာလာပြီးတော့ United က Adli လုတ်ပြတာကျွန်တော်မှတ်မှတ်ရ Mata ရဲ့ bicycle kick အပါအဝင်တော်တော်များများလုတ်ပြတယ် Liverpool ကဘာအခုကြည့်ပြ Liverpool ကတော်တော်ကောင်းသွားပြီသူရဲ့အရန်ခတ်ခဲလာတဲ့ rivalry ပြိုင်ဘက်တွေကိုသူနိုင်နေတယ်။ Manchester City ဘလောက်ကောင်းကောင်း Anfield မှာလာနိုင်ဖို့စိတ်မကူနဲ့ Arsenal ကိုဘယ်ချင်ထကန်ကန် Liverpool ကနိုင်နေတယ်။ Spurs တသိမဲ့ maybe ဒါပေမဲ့ Spurs အထူးခြား 50-50 ဆိုမဲ့ Newcastle ကိုသူနိုင်နေတယ်။အခုချိန်ဒီအား Liverpool ရာဂန် Klopp ဆွမ်းဆောင်ထားတဲ့ချက်ဒါပေမဲ့ပြဿနာက Alassi Maklasa ကိုပဲခေါ်ပေးပြီးတော့အခုသူ run နဲ့သူတို့သတင်းထွက်နေတာကြာပြီ။ဘာမှရှေ့ဆက်မဖြစ်ဘူး။personal agreement ရတယ်ဆိုတဲ့သတင်းတွေတက်လာတာပဲရှိတယ်ဘာမှဆက်မဖြစ်ဘူးအခုဆိုရင်ကြည့်ပါ Diego Jota ပြောတယ်တစ်ဖက်က Liverpool ကစားသမား Luis Garcia ဆိုတဲ့ကစားသမားဟောင်းပြောတယ် Virgil van Dijk ပြောတယ်တစ်ချိန်တည်းမှာပဲတော်တော်များများကစားသမားဒီ Ibrahim ခနာတို့ကသူတို့အသင်း fresh လက်လိုချင်ပြီသူတို့အသင်း fresh ဖြစ်ဖို့လိုချင်ပြီသူတို့အသင်း detach ဖို့ဖြစ်တင်းဖို့လိုချင်ပြီကစားသမားတွေတောင်ပြောနေပြီကလပ်က AACC ဖြစ်နေတယ်အခု Liverpool ကအခု Federico Chiesa ကိုစိတ်ဝင်စားတယ်တကယ်ရော Chiesa ကလိုလို့လားတကယ်ဆိုလီဗာပူးကလိုတာကွင်းလေပဲလိုတာဖက်ဒရီကိုကီယေဆာက ACL injury ဖြစ်ပြီးတဲ့အချိန်ပြန်လာကလေးကအရင်ခြေစွမ်းမရှိတော့ဘူး Okay အခုချိန်ဒီတော့ဘာပဲဖြစ်ဖြစ် average player တွေထက်တော့ကောင်းတာမှန်ပေမဲ့လီဗာပူးမှာက winger တွေကအများကြီးပဲစာလတ်ရှိတယ်ဗျာဂက်ပူရှိတယ်နျူးညက်ရှိတယ်ဂျိုတာရှိတယ်ဆိုတော့သူတို့ပါဒီလောက်များတဲ့ကစားသမားတွေအများကြီးရှိတယ်သူတို့အရှိပါမလိုဘူးဗျာအဲ့ဒီချိန်မှာသူတို့ Federico Chiesa ကိုလိုက်နေတယ်စိတ်ဝင်စားဆိုရင်တရင်တက်နေတယ်တစ်ဖက်မှာသူတို့ interesting ဖြစ်တာကတော့ Celta Vigo က Gabri Vega ဆိုတဲ့ chartate လေးပေါ့အဲ့ကစားသမားလေးကတော့ Liverpool နည်းနည်းလေးသဘောကျတယ်ကစားသမားရဲ့လောက်ခလာစာကဒါသူ့ရဲ့ agree deal ကဘလောက်မှမရှိဘူးသူ့ကိုတပတ်လောက်ခလာစာ8,300လောက်ပေးရင်ရနိုင်တယ် Liverpool ကဒီကစားသမားကိုလာစာကိစ္စတွေတော်တော်များများကိုသူတို့ဘက်ကညှိထားတယ် okay တယ်ကစားသမားလေးက happy ဖြစ်တယ်เนาะဒီ Klopp ရဲ့ project ကိုလည်းကြိုက်တယ်ခတ်တာက Liverpool ကအိုက်ကစားမရဲ့ယူကြီးစာချုပ်တန်း40လား5 55လား50လား something like that ပဲအဲ့ဒါပြီးဖို့လိုတယ် Liverpool ကအဲ့ဒါကိုလှုပ်ရှားခြင်းတယ်ဒါပေမဲ့ Liverpool မှာ option တွေကများတယ်ဟိုလူလည်းစိတ်ဝင်စားအခုကျွန်တော်တို့ Nicola Barella ကိုသူတို့ target ထားတယ်ဒါပေမဲ့ထဲထဲရောက်ရောက်ဘာမှမလှုပ်ရှားဘူးစိတ်ဝင်စားတဲ့အဆင့်ပဲရှိတယ် Turan ကသူတို့သွားဆွေးနွေးတယ်ကြည့်တယ် maybe Turan ကိုသူတို့ဘာမှကြိုက်လို့လဲကျွန်တော်တို့personal agreement နေတော့သဘောကျတဲ့တည်င်းနေတက်လာပြီးတော့မှသူရန်တည်င်းတောင်းလျှောက်ပျောက်သွားတယ်။ Ibrahim Kanadi ဆိုရင်ပြည်သက်လေဝေးစင်သူအသင်းပေါ်ဟောင်းကအသင်းပေါ်ကတကယ်ကောက်ပါတယ်ခေါ်ပါခေါ်ပါလို့ပြောနေတယ်။သူရန်ကိုဟိုဘက်ကတောင်းတာက60 Liverpool က40 Nissin ကမရောမှုရောက်မယ်ကြားထဲမှာ Liverpool ကအင်တင်တင်ဖြစ်နေတယ်။ဆိုတော့အခုလောလောဆယ်မှာ Setter ရဲ့ Gabri Vega ဆိုတဲ့ chartate လေးရဲ့ Nicolò Barella ရဲ့ Gabri Vela Vega ဆိုတဲ့ chartate လေးရဲ့ပြီးတော့မှသူရန်ရဲ့ဖက်ဒရီကိုခီးရေးစားရတာကအခုလီဗာပူး၄ယောက်ကျွန်တော်ထင်တော့ခီးရေးစားကမလိုဘူးသူတို့လိုတာကွင်းလေပဲတကယ်လို့ trend ကိုကွင်းလေမှာထားလိုက်လို့ရှိရင်ဗျာ trend နဲ့ဒီ Alassi Maklasa နဲ့တွဲရင်နောက်ဒီတစ်ဖက်ကကျွန်တော်တို့ကွင်းလေကနောက်တစ်ယောက်က Fabinho ထားလိုက်မယ်ဆိုတော့ okay တယ်ဒါပေမဲ့တိုးပြီးတော့ mobile power လက်ရှိတဲ့ကစားသမားမျိုးပို့ပြီးတော့ power warrior ကောင်းတဲ့ကစားသမားတို့တယောက်လောက်ထပ်လို့ဆိုတော့ Maklasa နဲ့တွဲကစားနိုင်မယ်တဲ့ကဥမာ warrior ကောင်းတဲ့သူရန်တို့ပူပြေးနိုင်တဲ့ပူကာပါလုံနိုင်တဲ့ဟန်ဒါဆင်တို့တစ်ဖက်ကတခြားကစားသမားတွေမေ့ထားလိုက်တော့ဒီကစားသမားတွေကဒါကြာလဲကြာနေပြီအဲ့ဒါကြီးတို့တန်ရောစင်နဲ့ဆက်ဆက်သုံးနေလေဘောက်ကွင်းတွေကြာနေအောင်ပါဟာဗီယာအဲလီယေတို့ကာဒီဂျုံတို့အဲ့ကောင်တွေကထိုးတက်မှုလည်းမရှိဘူးလေဘောက်ဦးမှာထိုးတက်မလားထိုးတက်မလားနဲ့သူတို့လောက်ကစားရတာလေသူတို့ပဲအစောပိုင်းတစ်လျှောက်လုံးကဟာဗီယာအဲလီယေကကစားရတယ်နောက်ပိုင်းမှာကာတီဂျောကစား Okay ကာတီဂျောနောက်ပိုင်းရာသီပိတ်လေးမှာမစိုးဘူးဆိုမဲ့လေဘောက်ဦးကိုနောက်တစ်ဆင့်မြှင့်ပေးနိုင်မယ်သူတရားမှမပါဘူးတချို့ဆိုရင်ထီယာကိုအခန္တာတာကိုရောင်းသိနေပြီး injury မကြာခဏဖြစ်နေရဆိုတဲ့အချက်အဲ့လိုမျိုးသုံးသပ်မှုတွေလည်းရှိတယ်ဆိုတော့အခုလက်ရှိမှာခီးရဲစားတော့ကျွန်တော်သိမကြိုက်ဘူးဒါလီဗာပူးအတွက်ဆိုရင်ဘာလို့သူ့မှာတောင်ပန်နေနဲ့တိုက်စစ်ပိုင်းကသိမလို့တော့ဘူးဆိုတော့သူ့အနေနဲ့တကယ်လို့ခေါ်သင့်တယ်ဆိုရင် Celta Vigo က Gabri Vega ဆိုတဲ့ chartate လေးရဲ့တစ်ဖက်က Turan ရဲ့
ပြီးတော့မှနီကိုလိုဘရယ်လာဒီလိုချာတိတ်တွေနောက်ဟိုဘိုင်မြူနစ်ကနယ်သာလန်ကစားမှာအဲ့ကောင်လည်းငပိုးပဲဘလောင်းမှမကောင်းအဲ့ကောင်တွေအပူတွေပဲအဲ့ကောင်တွေဒါတကယ်တမ်းခေါ်မယ်ဆိုဒီတက် quality Milan Covid Service တို့ပါတော့အဲ့လိုကောင်မျိုး attacking ပို့လိုက်နိုင်တဲ့ကောင်မျိုးပေါ့လေခေါ်တင်တာဒါ Liverpool ရဲ့ဒါ latest အပြောင်းအရွှေ့ပေါ့လေ Claudio ငွေ3ဝင်းရမလားတကယ်ရောငွေမသုံးဘဲနဲ့ပဲရှောက်ကြည့်ပြီးတော့ window shop ပဲထွက်နေတာလားအလတ်စစ်မခရာစာအပြီးနောက်တယောက်ဘသူဖြစ်လာမလဲစက်ပြီးစောင့်ကြည့်ပါမှာအားလုံးကျေးဇူးတင်ပါတယ်